နိုင်ငံတော်အပေါ်မှာသစ္စာစောင့်ကြည့်တယ်အကျော်ပါတယ်ကွာနိုင်ငံသားတွေအားလုံးချမှတ်ထားတယ်စီကံဥပဒေတွေကိုဒေသလိုက်နာတဲ့ဒီပြည်ထောင်ဘိုးအောက်ခြေကသူဖုံးစားပဲဖြစ်နေပါအဲ့ဒါနိုင်ငံကြီးပါကောင်လုံးကငါသေဆိုရင်သေမဲ့ကောင်တွေယူရဲ့မင်းတို့လည်းငါသေဆိုရင်သေရမယ်နားလေလားမော်ရယ်ဆုံးနဲ့သေဆုံးနဲ့မှုတွေကလည်း၃ယောက်ဖောက်ချက်ပြီးပြီးလာဖမ်းခံပါတယ်စခန်းမှုမော်ရယ်ဆုံးယူမယ်လက်လုပ်ပြီးတက်တာမင်းတို့ဆုံးတာဟာဟဲ့သေဟောပါပဲဘာလို့ပြေခွင့်လို့ခင်လာတာကျေပါလို့ပြေစတဲ့ဒရင်းမှာဟုတ်လားလေယောမဆိုရင်လေယောမဆိုရင်ဒီနေ့ကကြာတော့မသားနဲ့ဖြစ်တဲ့ဆိုင်ကိုဘူဇာနဲ့တခါတည်းထိုးပလိုက်ကွာဂျိုတန်နဲ့ဖယ်ချလို့မရအောင်ဆိုလွင်အားသုံးပြီးဖယ်ပလိုက်ကွာသမီးမဖြစ်စလို့လုံးပိုင်ခွင့်လေးနဲ့ကွာတောက်ကပါဝါချင်းတားလာခြင်းကိုမကြိုးစားနဲ့လက်ရှိနေရာပြုတ်ခွေမှာထောင်နှမရိုးဆွေးသွားတာနားလေဒီတော့ကဘာနဲ့တွေ့စီလဲဒီတော့ဘာပေါ့လဲဒီရဲ့တပည့်ကျော်စောက်ကြီးတွေဟာကျွန်တော်ကောက်ဖမ်းနေတယ်အဲ့ဒါအပြစ်ကိုပြောမှလားအောက်ကိုပြောမှလားဒီမိုကရေစီရတဲ့ထင်လို့ဂျူရွာလာတယ်လို့လည်းလေတဲရုံနဲ့ကောက်မင်းတို့တွေကတော့ဘူဒိုဇာနဲ့ပုံရမြေခံပြလိုက်လို့ရတယ်တော်ပါဘူးတော်ပါဘူးဆရာတော်တယ်သူမိဘတွေကအာနာကိုအလွဲသုံးစားလို့အာခရီလိုက်စားဖို့ပုံတင်ကျူးလို့သူတို့အဖေတွေကဆရာတို့ထက်ယာတို့အာနာကြည့်လို့ဆရာတော့မဖမ်းရတာလားနေရင်လာတော့မကုန်သေးဘူးအာရကေကလာပြီကျွန်တော်ဂျူဒီဝင်စရာရှိသေးလို့ပါအကျစ်ပြစ်ချစွာမှုခေါ်ကမိုးယိုနေတယ်ကျုပ်တို့လိုနိုင်ငံမှာအာဏာကိုအလွဲသုံးစားလုပ်မတရားမှုကိုကြောင်ကြောင်တင်းတင်းကျူးလွန်နေတဲ့ပြည်သူအမြဲတမ်းအနိုင်ရနေတော့အမှန်တရားဆိုတာခေါင်းရတက်ွယ်နေတယ်ဟုတ်ပါအမြဲတမ်းလည်းဖုံးကွယ်ထားလို့မရပါဘူး